အားလုံးပဲမင်္ဂလာပါမင်္ဂလာရှိတဲ့သင်္ကြန်နှစ်သက်လေးဖြစ်ပါစေပေါ့နော်အားလုံးပဲအဆင်ပြေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်မူပြောင်နေရလဲနည်းနည်းကြာသွားပြီပေါ့နော်ဒီနေ့လုပ်ပေးမယ့် reading လေးကပေါ့နော်ဒီသင်္ကြန်မှာပေါ့ pleasant message လေးပေါ့နော် collected reading လေးဖြစ်ပါတယ်ဒီ reading ကိုနားထောင်နေတဲ့လူတိုင်းအတွက်ပေါ့နော်ဒီအတွက်ရည်ရွယ်ပြီးလှုပ်ချင်းဖြစ်ပါတယ်ပေါ့နော် collected reading ဆိုတော့အဲ့တော့မို့ဒီနေ့လှုပ်ပေးခြင်းနဲ့ reading လေးကပေါ့နော်အရင်ဆုံးခန္တယ် reading လေးပေါ့ခန္တယ် reading လေးနဲ့ဒီသင်္ကြန်မှာ blessing ပေါ့နော်ဒီအောင်နားထောင်မိတဲ့လူတိုင်းအတွက်ဒီ reading ကိုနားထောင်မိတဲ့လူတိုင်းအတွက်ပေါ့နော်အဆောက်အအုံတွေပြောခြင်းနေတဲ့ message လေးပေါ့နော်ဘာတွေသိခွင့်ရမလဲဆိုတဲ့ရည်ရွယ်ချက်လေးနဲ့မို့ကလှုပ်ချင်းဖြစ်ပါတယ်အဲ့တော့မို့ reading လေးကိုစလိုက်ကြမှာပေါ့နော်အဲ့တော့ candle words reading ဖြစ်နေရတဲ့အတွက်ကြောင့်မို့လို့မောကမြင်တာကိုပြောသွားမှာပေါ့နော်မြင်တာပဲပြောသွားပါမယ်အဲ့တော့ပေါ့နော်ဒီဒီ reading ကိုနားထောင်နေတဲ့သူတွေကပေါ့နော်ဒီအခုအချိန်အနေကပေါ့နော်အဲ့လိုအပူနဲ့အေးနဲ့မျှနေတဲ့အချိန်မျိုးပေါ့နော်အရန်ကိုဟိုအချို့လူတွေဆိုလို့ရှိရင်ပေါ့နော်အချို့ဒါအချို့သူတွေအတွက်ပဲပေါ့နော်ပူလောင်နေတဲ့အချိန်တွေကိုကြော်ဖြတ်ခဲ့ရတာမျိုးရှိမယ်ဥပမာပေါ့နော်အပြင်မှာမဟုတ်ရင်တော့မှပေါ့နော်ဒီရင်ထဲမှာပေါ့အတွင်းထဲမှာကိုယ်နဲ့အဆင်မပြေတဲ့အရာတွေရှိနေရလေးတွေရှိတယ်ဒီအရာတွေအတွက်ပေါ့နော်ကိုယ်တွေဟိုအဆင်မပြေတာတွေအတွက်ကိုကို့မှာပူလောင်နေရကိုအချို့ဆိုပူပန်နေရမျိုးရှိရဲ့အတူတဖြစ်ချို့လူတွေငွေရေးကြေးရေးမှာပူပန်နေရတာမျိုးရှိရပါတော့နောက်တစ်ခုကကြတော့ဗောနော်ဒီ reading လေးကိုနားထောင်နေတဲ့သူတွေမှာเนาะအလိုမျိုးပေါ့ဟိုပညာဉာဏ်အလင်းတစ်ခုခုရမဲ့ energy မျိုးရှိရပါတော့เนาะအဲ့တော့ကိုကဒီအချိန်မှာတစ်ခုခုကိုကကြိုးစားစားနဲ့လေ့လာနေတာမျိုးပဲဖြစ်ဖြစ်တစ်ခုခုကိုကဗောနော်အလိုမျိုးလုပ်နေရပါဆိုလို့ရှင်အားပေးကြပါတယ်ပညာရေးနဲ့ပတ်သက်တာနောက်တစ်ခုကကြတော့ဗောနော်ဒီလိုမျိုးပေါ့ကိုပညာဉာဏ်တစ်ခုခုပေါ့ဉာဏ်အလင်းပွင့်မဲ့အရာမျိုးရှိနေရမျိုးရှိပါတယ်အဲ့တော့နောက်တစ်ခုကကြတော့ဒီ readingလေးကိုနားထောင်နေတဲ့သူတွေအတွက်ပေါ့နော်ဒီ reading ကိုနားထောင်နေတဲ့သူလေးတွေမှာเนาะအဲ့အချို့ဘာတွေကိုမဟုတ်မြင်သေးလဲဆိုလို့ရှင်ရေเนาะဒီချွန်ထက်နေတဲ့အရာတွေကိုမြင်တယ်ပေါ့နော်ချွန်ထက်နေတဲ့အရာတွေကိုမြင်တယ်အဲ့ဒီအတွက်ကြောင့်မို့လို့ကိုအချို့လူတွေသတိထားပါเนาะအချွန်တက်နဲ့ပတ်သက်တဲ့အရာတွေသတိထားပါဥမာတန်ဆိုးတာတခုခုအချွန်တက်နဲ့ထိမိတာတို့ခိုက်မိတာမျိုးဒါမျိုးတွေဖြစ်တတ်တယ်เนาะအဲ့ဒါလေးသတိထားဖို့လိုပါတယ်အဲ့တော့ပေါ့နော်နောက်ထပ်ဘာမြင်သေးလဲဆိုလို့ရှင်ရေเนาะဒီ financial ပေါ့နော်ငွေကြေးပေါ့ငွေကြေးမှာအချို့လူတွေမှာပေါ့နော်ဆောနာတော့အဲ့ဒီအစမှလည်းပြောရဲအချို့လူတွေငွေကြီးကြီးမှနည်းနည်းအခက်အခဲလေးတွေဖြစ်နေရမျိုးရှိတယ်လို့ပြောတာမျိုးရှိရပါတော့เนาะအဲ့တော့ဒီအခက်အခဲဖြစ်နေတဲ့သူတွေเนาะအခက်အခဲဖြစ်နေတဲ့သူတွေအခုစိတ်ထဲကနေပြီးတော့ဆန္ဒတစ်ခုပြုပါเนาะငွေကြီးနဲ့ပတ်သက်ပြီးကိုလိုချင်တဲ့အမောင်ပြုပါအဲ့တော့ငါးကနန်းကိုမြင်နေအဲ့တော့ငါးရဲ့အတွင်းမှာဒီအရာကအဆင်ပြေသွားပါလိမ့်မယ်လို့เนาะအဲ့တော့ဒီနေ့ကိုမိုးဖတ်ပြီးမှာက blessing ပေါ့เนาะ blessing message ဖြစ်နေတဲ့အတွက်ကြောင့်မို့အရန်ဆိုးရတဲ့ energy တွေကိုမို့မယူဘူးเนาะကောင်းတာတွေပဲယူမှာပေါ့နော်အဲ့လိုမျိုးနောက်တစ်ခုကကြတော့ပေါ့နော်ဒီဟိုအေးပြက်နေတဲ့သူတွေရှိတယ်အချို့လူတွေပေါ့နော်လူခန္ဓာကိုယ်အရန်တုံးထားတာရှိတယ်ပေါ့နော်ခန္ဓာကိုယ်မှာဟိုအရန်အလုပ်လုပ်တယ်အရန်တုံးနေတာတွေကြောင့်မလို့ကိုယ်ကိုယ်တိုင်ကပင်ပန်းနေတာမျိုးရှိတယ်ကိုယ့်ရဲ့ပင်ပန်းမှုကိုကိုယ်ကကိုယ်တို့ပင်ပန်းလေပင်ပန်းပင်ပန်းလေလူကပေါ့နော်အဲ့လိုစိတ်ကတော့တအားပေါ်နေရမျိုးရှိတယ်ဒီ reading ကိုနားထောင်နေတဲ့လူလေးတွေနော်ကိုလှုပ်ချင်တာလေးတွေလှုပ်ခွင့်ရနေတဲ့ဒီသင်္ကြန်မှာအချိန်ကာလလေးပဲပေါ့နော်အဲ့တော့အလှူဒါနပြုနေတဲ့သူတွေအဲ့တော့ဒီအလှူဒါနပြုတဲ့လူတွေရှိတယ်ပေါ့နော်ဒီအလှူဒါနပြုတဲ့လူတွေအစားအသောက်ကိုအတိအကျထားပြီးတော့လှူဒါနပြုပေးပါလို့နော်ပြီးတဲ့အခါကျတော့ပေါ့နော်ဒီဘာလို့အာရုံပြုမိသေးလဲဆိုလို့ရှိရင်ပေါ့နော်ဒီမိမိရဲ့ပေါ့နော်ဒီပတ်ဝန်းကျင်ပေါ့
ပတ်ဝန်းကျင်ကိုတရီထားဖို့လိုနေရမရှိတယ်ကိုယ့်ရဲ့ပတ်ဝန်းကျင်အတွင်းမှာเนาะဒီကိုလှုပ်ချင်တဲ့အရာတွေကရကန်နေကြမှာဖြစ်ခံနေကြတော့မှမအောင်မြင်တာမျိုးအဆင်မပြေတာမျိုးအဲ့လိုမျိုးပေါ့ကိုကတခုခုလှုပ်ဖို့ရည်မှန်းထားတဲ့သူလေးတွေရှိတယ်အဲ့တော့ရည်မှန်းထားတဲ့အတိုင်းကိုဟိုဖြစ်မလာဘူးဖြစ်ဖြစ်ွားအဲ့လိုလှုပ်မယ်လို့တိချပလန်ချပြီးမှပြတ်သွားတာမျိုးဥပမာပေါ့เนาะဒီလိုဒါအလူအတန်းနဲ့ပတ်သက်ပြီးပြောမယ်ဆိုဥပမာကိုကဥပမာပေါ့ကြာတဲ့ကြောလှုပ်မယ်ဆိုလို့ရှိရင်ကိုကဒီပြအချားဟာတခုခုလှုပ်လိုက်ရတာမျိုးပေါ့ကိုကအဓိကလှူမှကြာစံကြာဆိုဒီကြာစံမရှိရဲ့အတွက်ကြောင့်မဟုတ်ဘူးလို့ပါတော့အဲ့လိုမျိုးပေါ့နော်တို့ကိုရဲ့ဆန္ဒတွေကဖြစ်မြောက်လားဆိုတော့ဖြစ်မြောက်တယ်သူပဲမဲ့အဲ့လိုမျိုးဟိုနည်းနည်းလေးအထက်အငော်လေးတွေဖြစ်နေတာမျိုးပေါ့နော်ဒါမျိုးလေးတွေကိုတော့မြင်နေရတာမျိုးရှိရယ်နော်နောက်တစ်ခုကကြတော့ဗောနော်ဒီအချို့လူတွေဆိုအရန်ကိုစိတ်ထဲမှာလေးကိုလုတ်တဲ့ကုတူတွေအတွက်ကိုအရန်ကိုပီတိဖြစ်ကြတာစိတ်ပျော်ရွှင်ရတာဒါမျိုးလေးတွေလည်းအများကြီးတွေ့ရတယ်เนาะဒီ reading ကိုကိုနားထောင်နေတဲ့လူလေးတွေမှာကုတူရေးရဘက်ကိုအဓိကသွားနေတဲ့ဟာလမ်းကြောင်းလေးတွေကိုလည်းမြင်ရတာဗောနော်အဲ့တော့ဟိုအချို့လူတွေဆိုလို့ရှိရင်ဗောနော်ဒီဟိုဒီအောင်မြင်မှုပေါ့တစ်ခုခုမှအောင်မြင်မှုတစ်ခုခုရလိမ့်မယ်เนาะဒီရဲ့ပိုင်းအတွက်မှာဘယ်လိုမျိုးလဲဆိုတော့ဗောနဥပမာဟိုတရားဓမ္မလုံနေလူဆိုလဲတရားနဲ့ပတ်သက်ပြီးတစ်ခုခုညံအလင်းပွင့်တာမျိုးအဲသို့မဟုတ်ဗောနကိုကတစ်ခုခုမှတွားပြီးတော့ဟိုလူတွေကကိုလာပြီး congratulation လာလုံးမဲ့အခြေအနေမျိုးဗောနကိုကတကယ်လို့ကုသိုလ်ရေးလုပ်တယ်ဆိုလဲကုကုသိုလ်ရေးမှာတွားပြီးတော့ဒီလိုလူတွေက congratulation လာလုံးကြတယ်နင်လုပ်တဲ့ဟာလေးတွေကိုသဘောကျတယ်ဒါမျိုးလေးတွေဗောနအဲ့လိုမျိုးလေးလောက်တာမျိုးလေးရှိတယ်ပြီးတဲ့ခါကျတော့ three of pentacle energy ကိုမြင်ရတယ်ဖြစ်ပန်နေတဲ့ energy ဆိုတာစူစီးပြီးတော့ collective ပေါ့နော်စူစီးပြီးလောက်ရတဲ့ energy မျိုးပေါ့အဲ့တော့ကိုယ်နဲ့အခြားသူတွေနဲ့စူစီးပြီးဥပမာစူပေါင်းလူရတာမျိုးစူပေါင်းပြီးတနေရရသွားတာမျိုးစူပေါင်းပြီးတော့ဟိုပေါ့နော်ကိုယ်လောက်ရမဲ့အလုပ်တွေမှာပေါ့ဟိုပါရမီဖြစ်ရတာမျိုးပေါ့နော်ဒါမျိုးလေးရှိတယ်ပေါ့နော်ဟိုပေါ့ကိုယ်လောက်ချင်တဲ့အလုပ်လေးတွေကိုစူပေါင်းပြီးလောက်ရတာမျိုးဥပမာအပျော်ပါခရီးတွေပဲသွားရဆိုလို့ရှိရင်လေဟိုပေါ့နော်ဟိုလူကိုယ့်ရဲ့ဟိုကိုယ်တစ်ခါမှဟိုမစုံမယ်လို့မထင်ထားတဲ့မိတ်ဆွေတွေနဲ့ပြန်ဆောင်ရတာမျိုးရှိလိမ့်မယ်ကိုကအဲ့လိုမျိုးမရည်ရွယ်ထားတဲ့ဘဲနေပေါ့နော်ကိုကလို့အစုလိုက်အဝေးလိုက်သွားရတဲ့ဟာမျိုးပေါ့နော်အဲမျိုးလေးတွေရှိတယ်အဲ့တော့အချို့လူတွေပေါ့နော်ခဏလေးပါအဲ့လိုလူတွေအခြေရင်းနဲ့ပတ်သက်ပြီးပြောပြမယ်နော်အခြေရင်းနဲ့ပတ်သက်ပြီးတော့အချို့လူတွေမှာပေါ့ကိုကလုံးဝပေါ့နော်ဟိုအဆင်မပြေလောက်ဘူးလို့ထင်ထားပြီးတော့ကိုကဒီလူကိုအဆက်အသွယ်ဖြတ်ထားတာမျိုးသို့မဟုတ်ဒီလူနဲ့ကိုယ်နဲ့အဆက်အသွယ်ပြတ်သွားတာမျိုးပေါ့နော်အဲ့လိုမျိုးပေါ့အဲ့ဟာအဲ့လိုလူတွေရှိတယ်ဆိုလို့ရှိရင်ဒီ video နားထောင်နေတဲ့သူရှိတယ်ဆိုရင်သူနဲ့ပေါ့နော်မထင်မှတ်ဖဲနဲ့တဏှာရာမှာပြန်ဆောင်ရတာမျိုးသို့မဟုတ်သူ့ကိုကတဏှာရာမှာတွေ့လိုက်ရတာမျိုးအဲ့လိုမျိုးလေးဖြစ်လိမ့်မယ်နော်သို့ပေမဲ့အရင်ကြီးဟို connect တော့ဖြစ်တဲ့ energy ရောမဟုတ်ဘူးဟိုစုံရတာမျိုးဆိုတာထပ်ပေါ့နော်သူနဲ့ကိုယ်နဲ့စုံစည်းတယ်သူကလာပြီးကိုယ်ဆက်အဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုပေါ့အကြောင်းတစ်ခုခုကြောင့်မလို့တိုက်ဆိုင်ပြီးတော့သူနဲ့ပြန်ဆောင်ရတာမျိုးလေးရှိတယ်เนาะကိုယ်မျှော်လင့်နေရမျိုးလေးရှိတယ်ဆိုလို့ရှိရင်မျှော်လင့်လို့ရတယ်ပေါ့နော်ရတယ်ပေါ့ဟိုအချို့လူတွေအဲ့လိုမျိုးပြန်ဆောင်လိမ့်မယ်အဲ့လိုလူတွေမျက်လုံးနဲ့ပတ်သက်ပြီးတရီထားပါနော်အမိုးအခု energy ကဘာဖြစ်နေသလဲမျက်စိတွေမှာတအားကျိန်းထွက်ပြီးတော့လေအဲ့လိုအယောင်တွေလက်နေတဲ့ energy မျိုးရတာနော်အဲ့တော့အချို့လူတွေဆိုလို့ရှိရင်ဒီဟိုကွန်ပျူတာတွေကြည့်နေရဖုန်းတွေကြည့်နေရရှော့ဖို့တအားတင့်နေပြီပေါ့နော်ဒီမျက်လုံးရဲ့မကောင်းတဲ့ energy မျိုးပေါ့နော်ဒီဟာမျိုးဟိုဖြစ်နေရမျိုးရှိတယ်နောက်တစ်ခုကကြတော့ကိုမမြင်တဲ့တဲ့အရာတွေမမြင်ကျင်တဲ့အရာတွေကိုအချို့လူတွေကဟိုပေါ့မကြည့်ချင်ဘူးပေါ့နော်ဟိုကိုဆိုရှယ်မီဒီယာတွေ short တော့မှမို့လဲတည်ရပေါ့နော်ဒီရဲ့ဘိုင်းတွေမှာ energy တွေကမကောင်းဘူးစိတ်လဲစိတ်တွေလဲမကောင်းဖြစ်ကြပေါ့နော်ဒါမျိုးတွေကဟိုပေါ့အဲ့တော့ကိုအနေနဲ့ဒီ energy တွေရဲ့ရိုက်ခတ်မှုကြောင့်လည်းဖြစ်နိုင်တယ်ကိုမမြင်ကျင်တာတွေကိုမသိကျင်တာတွေကိုမကြားကျင်ဘူးမမြင်ကျင်ဘူးဆိုရင်စီမှိတ်ပြလိုက်ရတဲ့အခြေအနေမျိုးတွေပေါ့နော်ဒါမျိုးတွေအချို့လူတွေကြုံနေရတယ်နော်ကြုံနေရတယ်
အဲ့တော့ပထမပေါ့နော်မိုးဟိုတရားစကားမသွားခင်တော့ energy ကကျတော့အရင်ပြုံနေတဲ့ energy နော်အခု energy မှာကဘလို့ energy မျိုးဖြစ်နေလဲဆိုတော့တိတ်ပြီးတော့လေဟိုလေးလံထိုင်လူတွေမှာလေးလံထိုင်မိုင်းနဲ့ energy မျိုးပေါ့နော် new moon လဲကြော်လာပြီဆိုတော့ပေါ့နော်ဒီစိတ်တွေထွေပြားနေတယ်ဝေဝါးနေတယ်ဒါမျိုးလေးတွေရှိနေမျိုးလေးရှိတယ်နော်အဲ့တော့ကိုကကိုလုပ်တဲ့လုပ်တွေမှာနည်းနည်းဟိုဟာပေါ့နော်ဟိုဟိုဟာနည်းနည်းဖုံးနေတာပေါ့နော်ဒီမတိတဲ့စိတ်မျိုးပေါ့နော်ကိုတခါလေးစားရင်ကိုဘာလုံးလို့လုံးနေလဲမတိဘူးဆိုတဲ့ energy မျိုးနေတော့ရှိနေနော်ငါဘာလုံးနေလဲငါဥမာဒီမီယာရောက်နေဥမာကိုတနေရောက်သွားတာပေါ့နော်အဲ့ရက်နေနောက်ခွေးကိုသွားပြီးတခုခုသွားလုံးမယ်ဆိုရင်ငါဘာလို့ကိုဒီမီယာကိုလာရလဲနောက်ခွေးကနေနောက်ကနေအင်းရှိကိုလာရဆိုလဲငါဘာလို့ကိုများဒီကိုလာမိတာလဲမသိဘူးနိုင်မျိုးလေးဖြစ်နေရမျိုးလေးရှိနော်အချို့လူတွေကကြတော့ဒီမှာအသေးပုံလေးကိုမြင်တယ်အသေးပုံလေးမြင်တယ်အခြေအနေနဲ့ပတ်သက်ပြီးတော့ကိုယ်လာပြီးတော့ဟိုစိတ်ဝင်စားနေတဲ့လူတွေများနေတယ်เนาะစိတ်ဟိုအခြေအနေနဲ့ပတ်သက်ပြီးတော့ကန့်ကောက်နေတဲ့သူတွေရှိတယ်เนาะဒီဗီဒီယိုနားထောင်နေတဲ့သူတွေကိုကအခြေအနေမှာစမ်းပွင့်နေတာမျိုးသူဝင်မဲ့စမ်းပွင့်နေပေမဲ့ဘာ energy ရနေဆိုတော့ရတာမလို့လူတာမရလားအဲ့ energy မျိုးလေးပေါ့เนาะအဲ့ဒါမျိုးလေးတော့ဖြစ်နေရမျိုးလေးရှိတယ်သူဝင်မဲ့ပေါ့เนาะဟိုစိတ်ထဲမှာတော့ဗောနောကိုငါကုတလို့ဘာဖြစ်နေလဲဗောနောငါ့ကိုစောင့်ကြည့်တဲ့လူတွေများနေတယ်ဗောနောဒီ sunglasses လေးရဲ့ energy ဗောနောကိုစောင့်ကြည့်တဲ့လူတွေရမ်းများနေတယ်ကိုကလိန်ဟိုကလိန်တူချင်းလည်းဖြစ်နိုင်တယ်လိန်မတူတာလည်းဖြစ်နိုင်တယ်เนาะဟိုအမျိုးသမီးလည်းဖြစ်နေအမျိုးသားလည်းဖြစ်နိုင်တယ်လို့ပြောတာဗောနောအဲ့လိုမျိုးဗောဟိုကိုဟိုစိတ်ဝင်တစားနဲ့စောင့်ကြည့်ခံနေရတာမျိုးဗောနောကိုရပုံဝင်ခြင်းမှာဒါမျိုးလေးတွေလည်းရှိနေရမျိုးရှိတယ်နောက်တစ်ခုကအချို့လူတွေကံအရန်ကောင်းတယ်အဲ့တော့ကိုကဘောနော်ဒီလိုထီထိုးတာတော့ဘာလို့လုပ်လို့ရရနော်ဒီရီဒေါ်နာထောင်နေတဲ့သူလေးတွေထီထိုးပါဟိုဘောနော်ရည်ရွယ်ချက်ကဘာဖြစ်ရမလဲဆိုရင်ကိုရတဲ့ကံကိုကံအသစ်ပြုမယ်ဘောနော်ကိုရတဲ့ကံနဲ့ပြီးတော့အသစ်လုတဲ့အနေနဲ့ဒီဟိုဟာဟိုမှာဟိုမှာထီပြီးပါပောက်တယ်ဆိုရင်လှူဖို့တန်းမမမေ့ပါနဲ့လို့နော်အချို့တွေဆိုဖက်ရားတွေဖျားတွေပောက်တာမျိုးလေကန်ဆက်မဲ့အဲ့လိုမျိုးဖောက်တဲ့လူရှိရပါတော့ဖျားကိုကန်ဆက်မဲ့ဖောက်တဲ့သူတွေရှိရအဲ့လိုမျိုးတွေပောက်တာမျိုးပါလို့ဖြစ်တတ်တယ်။နည်းနည်းလေးထပ်ဖတ်ကြည့်မယ်ပေါ့နော်။အခုကနောက်တစ်ခေါက်ထပ်ပြောအောင်မယ်နော်။အဲ့မျက်လုံးကိုသတိထားကြပါလို့နော်မျက်လုံးနဲ့ပတ်သက်တဲ့ဟိုဟာတွေကိုသတိထားကြပါနော်။ကိုကဥမာအပြင်နေပါထွက်တယ်ဆိုလို့ဥမာအခုရည်ဒီကလည်းပတ်နေလားမပတ်နေလားမို့ကလည်းမသိဘူးပေါ့နော်။အချမ်းနေရင်းရောက်နေတော့အဲအဲ့ခါကျတော့ကိုသွားတဲ့အချိန်မှာကိုကဥမာရည်ဒီပိုင်းပတ်လို့ကိုမျက်စိကိုထိမိသွားတာမျိုးတနည်းအားနဲ့ခိုက်မိသွားလို့ဖြစ်တတ်တယ်နော်။သတိထားဖို့လိုတယ်။နောက်တစ်ခုကကျတော့ပေါ့နော်။ဒီဟာလေးကခွေးချီရလေးနဲ့တူတယ်။အတိတ်ပဲကဟိုအဓိပ္ပာယ်ကဘောနော်ဒီကို့အပေါ်ကိုတစ္ဆာစောင့်တည်မဲ့သူတွေရှိတယ်ကိုရဲ့မိတ်ဆွေတွေကိုရဲ့ဘောနော်ဒီလိုမျိုးတွေကို့အပေါ်တကယ်တစ္ဆာရှိရှိနဲ့တစ္ဆာစောင့်တည်ပြီးတော့ဟိုကို့ရဲ့အပေါ်ကိုမေတ္တာရှိရှိတစ္ဆာရှိရှိမဲ့လူတွေပေါ်ပေါက်လာတတ်တယ်နော်ဒီလူတွေကိုတန်မိုးထားပေးပါနော်အဲ့ဒီလူတွေကဘောနော်ဒီရီဒီယိုနားထောင်နေတဲ့လူတွေအတွက်ဘောနော်အများကြီးကောင်းကျိုးတွေပေးမှာရှိတယ်နော်ကောင်းကျိုးကိုဟိုအစာတိုးပြီးတော့အများကြီးကိုပေးမှာအဲ့တော့မိတ်ဆွေကောင်းမိတ်ဆွေအစ်စ်တွေရရမရှိတယ်ဆိုဒီမိတ်ဆွေတွေကိုတန်ဖိုးထားပါเนาะလီလီဆဆာလေးဆက်ဆံပေးပါသူတို့စီကနေမရမဲ့အနေနဲ့တစ်ခါလေးကြရင်အချို့လူတွေစီကကြတော့လीเนาะဟိုအကူအညီရရမရှိအချို့လူတွေစီကကြတော့ energy ရရရှိပေါ့အဲ့ energy ကဘာနဲ့မှလဲလို့မရဒီလူတယောက်နားကိုသွားလိုက်တာ ਨੇ အဲ့လိုအေးချမ်းသွားတယ်သူဒီလူစီကနေကိုမြစ်တာရရတယ်ဒီလူစီကနေပြီးတော့ပေါ့เนาะဒီလူမျိုးပေါ့ဟိုတည်ငြိမ်နေတဲ့ဓာတ်လေးတစ်ခုရရဲဆိုလို့ချင်းပေါ့နော်သူ့စီကအဲ့ဓာတ်ကကိုယ်စီကိုးတယ်ပေါ့နော်အဲ့တော့တကယ်လေးကျဟိုရှေ့ကလူကြီးတောင်ပြောသေးတယ်ပေါ့နော်အပေါင်းအသင်းနေတတိထားရမယ်လို့ပါတော့ပေါ့နော်ဒါမျိုးလေးပေါ့အဲ့တော့ကိုယ့်ရဲ့ဘီးနားမှာလာမဲ့သူတွေရှိတယ်ဒီလို energy တွေတအား clean ဖြစ်နေရပေါ့နော်တန်ရှင်းနေတဲ့သူတွေကိုယ့်ဘီးနားကိုရောက်လာမဲ့energy မျိုးရှိပါတယ်လို့ဒီတကြံအတွင်းမှာပေါ့နော်အဲ့တကြံအတွင်းမှာဒီလိုကုသိုလ်ရေးအတွက်မို့သာရုံနဲ့ပတ်သက်ပြီးတော့ကလောရမဲ့ဟာလေးတွေပေါ့နော်ဟိုဆောင်ရွက်ဆောင်ရွက်လေးတွေကိုအားလုံးအတွက်ရည်ရွယ်ပြီးတော့ဒီရီဒေါ်နားထောင်တဲ့လူတွေအတွက်ရည်ရွယ်ပြီးတော့သာရုံကနေဖတ်ပေးမယ်ပေါ့နော်အဲ့တော့ဒီနေ့ရီဒင်ကတော့မို့လုံးဝကိုကုတလောပါပေါ့နော်ဒီမအားတာတွေပြောရလဲအားလဲနာလာပါပြီပေါ့နော်ဒီလူမျိုးအဲအဲ့အကြောင်းမို့လို့ပေါ့နော်
တက်နိုင်တလောက်တော့ဟောနော်ဒီမူရဲ့ဒီထားတော့ community တဲကလူလေးတွေအတွက်လဲကောင်းကျိုးလေးတွေလဲပေးကြံသေးရပေါ့နော်အားကြောင့်မလို့ပြန်ပြန်လာနေတဲ့သဘောပါပဲလို့ okay Keros River တတိထားပါเนาะအဲ့ဘာလို့တတိထားခိုင်းနေရလဲရန်ရန်များတွေတတိထားရမယ်เนาะလူတွေမှာတအားဟိုပေါ့เนาะ energy အရဆိုတအားလူတွေဒေါသတအားကြီးနေကြတယ်ပေါ့เนาะဒီ anger ရဲ့ energy ကိုရနေရမျိုးရှိတယ်အဲ့ဒီ anger တွေကပေါ့เนาะဟိုအရန်ကိုဟိုဥစား strong အရန်ဖြစ်နေရမျိုးရှိတယ်เนาะအဲ့ဟိုတတိထားပါကိုကကိုနဲ့မဆိုင်မဲနဲ့ဟိုစကားများရတော့ခိုက်ရင်ဖွားပွားရတော့တတိထားဖို့လိုပါတယ်အဲ့တော့ဆောင်းရံရှောင်းရံလေးတွေပေးမယ်နော်အဲ့တော့မိုးပုံမှန်မှာဟို personal reading တမားလေးတွေကိုပဲဆောင်းရံရှောင်းရံပေးလို့ရှိပါတယ်ဒါတကြံရဲ့နှစ်သက်ကိုလက်ဆောင်လို့သဘောထားပေးပါပါနော်အဲ့တော့ဒီ reading ကိုနားထောင်နေတဲ့လူလေးတွေနော်အဲ့တော့ဟိုဘောနော်ကိုယ့်ရဲ့အထက်လူကြီးစီကနေပြီးတော့ကိုယ့်ဟိုဘောဟွာဘောနော်ဒီလိုမျိုးပေါ့ကျင်းနဲ့ဝမ်းမြောက်ရတဲ့အရာမျိုးလေးတွေပေါ့နော်ရလိမ့်မယ်နော်အဲ့လိုမျိုးငွေကြေးအရာရောစိတ်ပိုင်းဆိုင်ရာအရာရောပျော်စရာကောင်းတဲ့အရာလေးရလိမ့်မယ်ဒါကတော့ side message ဖြစ်ပါတယ်ပြီးတဲ့အခါကျတော့ပေါ့နော်ဒီကို river ရဲ့ energy ကကျတော့23 number 5ပေါ့နော်တရားနံပါတ်5ကနန်းကဟိုပေါ့နော်ဟိုရန်များတယ်ဆိုတဲ့ဟာမျိုးပေါ့နော်တရားနဲ့တရားစကားများတတ်တဲ့ရန်နေများတတ်တဲ့ဒါမျိုးလေးသတိထားရမယ်နော်အဲ့တော့ဒီဆောင်းရံရှောင်းရံလေးတွေအတွက်ကကြတော့ပေါ့နော်ဒီ reading ကိုနားထောင်နေတဲ့သူလေးတွေနော်တကြံအတွင်းမှာနော်ဒီတကြံရဲ့အတွင်းမှာအထူးသဖြင့်နော်အထူးသဖြင့်အချို့တွေဆိုဒီမှာနော်ဟိုစပင်တွေကိုဖြတ်ပြီးလှူတဲ့သူတွေရှိတယ်နော်အဲ့ဒါမျိုးလေးတွေရှိတယ်အထူးသဖြင့်အဲ့တော့ဘောနော်ဟိုအရင်ဆုံးပြောလိုက်ရမှာကဘာပြောရမလဲဆိုတော့အဝါရောင်ပေါ့နော်အဝါရောင်ကိုစောင်းမှာကိုဟိုအရေးကြီးတဲ့ကိစ္စလေးတွေဥမာကိုကအလှူအဒန်းလှုပ်ချင်တဲ့အဲ့လိုမျိုးတွေသွားကျင်တဲ့နေရာလေးရှိတယ်ဆိုရင်အဝါရောင်လေးဝတ်ပါအဝါရောင်လေးကကံကောင်းခြင်းကိုယူဆောင်လာပေးလိုက်မယ်နော်ပြီးတဲ့အခါကျတော့အနက်ရောင်ကိုရှောင်းမှာအနက်ရောင်မဝတ်ပါနဲ့ဒီ reading ကိုနားထောင်နေတဲ့သူလေးတွေပေါ့နော်တကယ်လို့ကိုကဟိုအနေအောင်ဝစ်ဖြစ်တာတို့ဘာလို့ဆိုလို့ရှိရင်ကိုကလို့အချားအယောင်နဲ့တွဲပြီးတော့ပေါ့နော်ဥမာကိုကအဲအနေအောင်အင်းကြီးလေးဝတ်သွားရဆိုအိတ်ကိုအဝါယောင်လေးပြောင်းဆောင်သွားတော့ဗာမျိုးလို့လောက်လိုက်ပါလို့နော်အဲ့တော့နောက်တစ်ခုကကြတော့နော်ဒီ reading ကိုနားထောင်နေတဲ့သူလေးတွေကိုမောပါပေါ့နော်ဒီဘာသာဘောင်းလုံးတော့ဖြစ်နေရမျိုးကိုတော့သိပါတယ်သူ့ပဲမဲ့ပေါ့နော်ဗုဒ္ဓဘာသာ ਈ အတွက်ပေါ့နော်ဗုဒ္ဓဘာသာ ਈ အတွက်ကနော်အဲ့တော့ဟိုအဋ္ဌိဌံလိုမျိုးလေးပေါ့နော်အဋ္ဌိဌံလိုမျိုးလေးကအထူးသဖြင့်ပေါ့နော်ဘာအဋ္ဌိဌံပြီးကျင်လဲဆိုလို့ရှိရင်နော်ဒီတမန်တံဘုတ်တော်ပေါ့နော်တမန်တံဘုတ်တော်ဗုဒ္ဓရဲ့ဒုတိယမြောက်ဂုံတော်တွေရပေါ့နော်တမန်တံဘုတ်တော်ဂုံတော်ကိုဒီပရိအနေနဲ့စိတ်လို့လဲရတယ်ပွားများနေတာမျိုးပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးပေါ့အဲ့လိုပွားများနေတာမျိုးဖြစ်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 ပရိစိတ်တာမျိုးပဲဖြစ်ဖြစ်ကိုတရားတလောက်ပေါ့နော်ကိုတရားရဲ့တလောက်ပေါ့မှာကိုဘက်တရားနဲ့ကိုဘက်ပေါ့နော်အတူတူပြေကောင်းတဲ့ကဏ္ဍကတော့နံပါတ်၈ကဏ္ဍဖြစ်နေတယ်ဒီတကြံတွဲမှာအဲ့တို့ကြောင့်မလို့ဟိုနံဟို၈ကဏ္ဍဖြစ်နေတဲ့ကြောင့်မလို့ဟို၈ခေါက်စိတ်တာမျိုးပေါ့နော်ကိုကဒီဟာလေးကအပန်းမကြီးဘူးပေါ့နော်ဒီလိုမျိုးလေးစိတ်ပြီးတဲ့အခါကျရင်မြတ်စွာဘုရားကိုအာယုံပြုပြီးတော့ဒီလိုမျိုးပေါ့နော်ဟိုကိုဟိုဟာအဖြစ်ဆုံးပုံပေါ့နော်ဒီဗုဒ္ဓရဲ့ကိုအကြည်ညိုဆုံးပုံကိုအာယုံပြုပြီးတော့ဒီဗီဒီယိုစိတ်တဲ့စိတ်လိုက်ပါเนาะနောက်ပြီးတဲ့ခါကျရင်ကိုလူချင်းနဲ့ဆန္ဒတစ်ခုပြုလို့ရပါတယ်လို့เนาะဒါကတော့ဗုဒ္ဓဘာသာလေးအတွက်ပေါ့နော်ဒီပေးခြင်းဖြစ်ပါတယ်တကြံတွင်းလည်းဖြစ်နေရကြအောင်ပေါ့နော်ပြီးတော့မို့အနေနဲ့နောက်ဆုံးအဆုံးသက်အနေနဲ့တခုပြောချင်တာပေါ့နော်အခုအချိန်ကဟုတ်တယ် energy တွေမကောင်းမှုစိတ်ပိုင်းဆိုင်ရာအရာဆိုအားလုံး drain ဖြစ်နေတယ်စိတ်မကောင်းတဲ့ energy မျိုးတွေဖြစ်နေရမျိုးရှိတယ်ဒေါသတွေတအားဖြစ်နေရမျိုးရှိတယ်အဲ့တော့ကိုယ့်အနေနဲ့ပေါ့နော်ဒီအရာတွေကပေါ့နော်ဒီ energy ကလူတိုင်းကိုဖြန့်လွှတ်နေတဲ့သဘောတရားပေါ့နော်ဒီလိုမျိုးတွေရှိနေတဲ့အတွက်ကြောင့်မလို့ကိုကိုယ်တိုင်ကပေါ့နော်ဒီမေတ္တာအဓိကကိုမေတ္တာပွားများပြီးတဲ့အလုပ်တွေနော်ဒီလိုမေတ္တာသုံးယူတာမျိုးတွေမေတ္တာပွားများတဲ့အလုပ်တွေကိုများများလုပ်ပြီးကြပါလို့နော်ဒါကတော့ဒီ
အဆုံးသက်အနေနဲ့ဒါမြစ်တာအနေနဲ့ထားပြီးပြောခြင်းဖြစ်ပါတယ်အဲ့တော့ဘောနော်မူရီတေကိုနားထောင်နေတဲ့သူတွေစီမှာဗောနော်ကံကောင်းခြင်းနေပဲရောက်ပါစေเนาะကံကောင်းခြင်းတွေကသာလာပါစေဗောနော်အရာရာအားလုံးအဆင်ပြေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်လို့เนาะဒါကတော့တင်းကြံအတွင်းဗောနော်မွေရဲ့မြစ်တာလက်ဆောင်မနောနှစ်သက်လက်ဆောင်လို့ပြောရအောင်မသိဘူးเนาะအဲ reading လေးဖြစ်ပါတယ်အားလုံးဆုတောင်းပေးပါတယ်ရောက်တဲ့နေရာမှာဘေးရန်ကင်းကြပါစေအဆက်ဆက်ရဲ့အားလုံးနဲ့အဆင်ပြေကြပါစေကိုယ်လုံးတိုင်းကင်တိုင်းမှာလည်းအားလုံးပေါ့เนาะအောင်မြင်တဲ့အဆင်ပြေတဲ့နေရာတစ်ခုကိုအမြန်ဆုံးရောက်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အဲ့တော့နောက်ထပ် reading မှာပြန်တွေ့ကြပါမယ်တတား